ခုမြင်တွေ့ရတာကတော့အမေရိကန်ပြည်ထောင်စုဝါရှင်တန် DC မှာမြို့သားညီညွတ်ရေးအစိုးရ NUG တနစ်ပြည့်အထိမ်းအမှတ်ဖြစ်ဧပြီလ16ရက်နေ့မြန်မာစံတော်ချိန်18ရက်နေ့မှာအမေရိကန်သမ္မတနေထိုင်ရာအင်ဖြူတော်ကနေလွှတ်တော်ကပ်တာဟေးတီချီတက်ပြီးတော့မြန်မာနိုင်ငံစစ်အာဏာရှင်စနစ်ချုပ်ငြိမ်းဖို့အတွက်ဆန္ဒဖော်ထုတ်ခဲ့ကြတဲ့မြင်ကွင်းပဲဖြစ်ပါတယ်စီကညီနေကြတော့အားလုံးရဲ့မိုင်းကိုအားလုံးတွေ့နေကြတယ်။ဟဲ့သစ္စာလည်းဖြူခဲ့ပြီ။ရေရှိပြီညီနာပေါ်လို့ဝေးစီကညီနေကြတော့အားလုံးရဲ့မိုင်းကိုအားလုံးတွေ့နေကြတယ်။တွေ့သစ္စာလည်းဖြူခဲ့ပြီ။ Everybody လက်တော့ကြောင်းတော့တွေ့ဆိုတဲ့ကိုလည်းပါမတိတေစေခွတ်တော့တဲ့ရေရေရှိကိုကြည့်နိုင်ငံတော်တွေ့ဆိုတဲ့ကိုလည်းပါမတိတေစေခွတ်တော့တဲ့ရေရေရှိကိုကြည့်တော်ရမွေနေနိုင်တဲ့ပြည်ဆုံးတဲ့ဝဲအားလို့တွေ့လာပြီတော်တော်လေးမောထောင်းတော့မယ်ထောက်ခံပွဲမှာလာရောက်အားပေးကြတဲ့အရောက်တိုင်းစီကိုကျေးဇူးတင်တဲ့အကြောင်းအင်ရှင်တရားအနေနဲ့လုံနှုတ်ခွင့်ဆက်ပါတယ်အားလုံးမင်္ဂလာပါဒီနေ့ကျမတို့လာရတဲ့ရည်ရွယ်ချက်ကိုသိရနော်သိပါတယ်ဘာအတွက်လာကြတာလဲ NUG ကိုဟုတ်တယ် NUG ကိုထောက်ခံဖို့လာတာအခု NUG ဖွဲ့စည်းထားတာတစ်နှစ်ပြည့်ဖြစ်သွားပြီအဲ့ဒါဘာကိုဆိုလိုတာလဲဆိုတော့ကျမတို့တော်လှန်ရေးကတစ်နှစ်ပြည့်သွားပြီဆိုတဲ့အဓိပ္ပာယ်ပဲနှစ်တော့မပြည့်ချင်တော့ဘူးနောက်တစ်ခါမလာချင်တော့ဘူးနောက်တစ်ခါဆိုကျမတို့အောင်ပွဲပဲလိုချင်တော့တယ်ဟုတ်တယ်မလားဟုတ်ပါတယ်ဟုတ်တယ်အဲ့လိုအောင်ပွဲလာဖို့ကဘယ်သူတွေတာဝန်ရှိတယ်လဲဟုတ်ကဲ့ပါကျမတို့တာဝန်ရှိတယ်ဒီနေ့ဗမာပြည်မှာရှိတဲ့လူတွေပဲမဟုတ်ဘူးနိုင်ငံရဲ့ချမ်းသာနေတဲ့လူတွေအားလုံးတာဝန်ရှိတယ်ကျမတို့နိုင်ငံရဲ့ချမ်းသာလာတဲ့လူတွေကကျမတို့ဘယ်နိုင်ငံပဲရောက်ရောက်မြန်မာပြည်သားဆိုတာမေ့လို့မရဘူးကျမတို့ဟာတောင်းပဲကြီးကန်းကြီးကန်းမဲ့တိုးဟာတိုးပဲဒါကြောင့်ကျမတို့ရောက်တဲ့နေရာမှာကျမတို့မြန်မာပြည်အတွက်ကျမတို့အလုပ်လုပ်ရမယ်ပြီးဆက်ရမယ်ကျမတို့ဒီနေ့မလာတဲ့လူတွေကိုလည်းကျမဒီရက်နေပြီးတော့မှပြောချင်ပါတယ်အားလုံးလာပေးကြပါလူတိုင်းမှာတာဝန်ရှိတယ်ဒီဟာဗမာပြည်သားဆိုရင်ထွက်လာခဲ့ကြပါဒီသမိုင်းပေးတာဝန်ကသူ့တာဝန်မပြောနဲ့ကိုတာဝန်သူ့တာဝန်အကုန်လုံးရဲ့တာဝန်ရှိတယ်ကျမတို့ဒီလိုမပါလာဘူးဆိုရင်ဘယ်သူကလုပ်မှာလဲကျမတို့ယူကရိန်းမှာကြည့်ဘယ်သူကလုပ်ပေးနေလဲကိုလူမျိုးကိုနိုင်ငံသားပဲလုပ်နေကြတယ်ဒါကြောင့်ဒီတော်လှန်ရေးမှာလည်းကျမတို့ပြည်သူပြည်သားအားလုံးလိုအပ်တယ် PDF ဆိုတာကဗမာပြည်မှာတိုက်ပွဲဝင်နေတဲ့လူတွေကိုပဲ PDF လို့ဘူးကျမတို့နိုင်ငံရဲ့ချမ်းသာအကုန်လုံးဒီမိုကရေစီကိုတော်လှန်နေကြတဲ့လူတွေအားလုံးက PDF ဖြစ်တယ်ဒါကြောင့်ဒီမှာရှိတဲ့ညီကိုမောင်တို့အားလုံးက PDF တွေပဲဟုတ်တယ်မလားဟုတ်ပါတယ်ဟုတ်တယ် NUG ဆိုတာဘာလဲ NUG ကိုကျမတို့ဘာဖြစ်လို့ထောက်ခံကြတာလဲ NUG ဆိုတာကျမတို့ရဲ့အဖေအမေလိုပဲကျမတို့ရဲ့နိုင်ငံမှာကျမတို့ revolution တစ်ခုလုပ်တဲ့အခါမှာဥဆောင်သူတယောက်ဆိုတာအမြဲလို့တယ်ဥဆောင်တဲ့အဖွဲ့ဆိုတာအားလုံးလို့တယ်ဘလောက်ပဲချင်းကရင်ကရမွန်မြမရခိုင်ရှမ်းအားလုံးလူမျိုးပေါင်းစုကိုနီကိုဟန်နဲ့တော်လာနေကြတာအရင်ကောင်းတယ်တော်တယ်မှန်တယ်ထောက်ခံတယ်ဒါပေမဲ့လေအပေါ်ကနေဦးစီးမဲ့အဖွဲ့အစည်းဆိုတာလို့တယ်အဲ့ဒီအဖွဲ့အစည်းဘသူအဖွဲ့အစည်းကျမတို့လိုက်နိုင်တယ်ဘသူဦးဆောင်နိုင်တယ်ဒီနေ့ဒီချိန်မှာဘသူကအသက်ဆုံးပြီးတော့မှဘသူကစီးစိမ်ဥစ္စာမိသားစုနဲ့ခွဲခါပြီးတော့မှနစ်နာပြီးတော့မှနော်အသက်ဆုံးပြီးတော့မှဘသူတွေကဥဆောင်နေကြတယ်ဒီနေ့လက်ရှိမှာ NUG ကဥဆောင်နေတယ်ဒါကြောင့်ကျမတို့ဒီ NUG ခါကျမတို့ဖခင်မိခင်ဖြစ်တဲ့ကြောင့်ကျမတို့လုံးဝထောက်ခံရမယ်ကျမတို့ထောက်ခံရမယ်ဒီဒါကြောင့်မှကျမတို့ဘာပဲလို့တိုင်းရင်းသားတွေဘာပဲလို့ကျမတို့မှာအဖေအမေရှိလာခဲ့တယ်ဆိုရင်တခုအမိုင်းရှိတဲ့ဖြစ်စေတခုလိုအပ်ချက်တွေဖြစ်ခဲ့ပါစေကျမတို့မိခင်ဖခင်တွေကတာဝန်ယူသွားမှာဖြစ်တယ်ဟုတ်တယ်မလားဟုတ်ပါတယ်ကျမတို့ NUG ကအိမ်ထဲမှာမကဘူးအိမ်ပြင်မှာလည်းကျမတို့နိုင်ငံတကာနဲ့ဆက်ဆံနေတယ်လိုအပ်တဲ့အတိုင်းအလုပ်လုပ်နေတယ်နေမအိမ်ညမအိမ်အလုပ်လုပ်နေကြတယ်ဒါကျမတို့အသိမှတ်ပြုရမယ်ကျမတို့လေးစားရမယ်ကျမတို့ထောက်ပံ့ရမယ်ကိုတိုင်းရင်းသားတစ်ခုပဲထောက်ပံ့တော့မဟုတ်ဘူး NUG အစိုးရကိုလည်းကျမတို့ထောက်ပံ့ရမှာဖြစ်တယ်ဒါကြောင့်မလို့မမေ့ကြပါနဲ့ကျမတို့ NUG အစိုးရကတောင်းတင်းခိုင်မာမှသာလေကျမတို့ရဲ့တော်လှန်ရေးရမြန်ပြီးမှဖြစ်တယ်
ကျမဒီနေ့မှာတခုပြောချင်တယ်ကျမတို့တိုင်းရင်းသားတွေအလုံးလုံးနေကြတယ်ကိုတိုင်းပြည်ကိုလူမျိုးတဲ့ထဲ့နေကြတဲ့ပတ်စံတွေရသမျှလာခတဲ့အကုန်ထဲ့တယ်အချိန်ပေါ်လောက်တဲ့ထဲ့တယ်စားစရာနှစ်ခုရှိတစ်ခုထဲ့တယ်နော်အဲ့ဒါဘာလို့လောက်တာလဲဆိုကျမတို့နိုင်ငံတွေလုံနေကြတယ်ကျမဒီနေ့ပြောချင်တယ်နောက်3လလောက်ဆိုရင်ကြီးကျယ်တဲ့ကြောင်းလဲကိုတစ်ခုရှိမယ်ကျမမှာ dream ရှိတယ်ကျမမြင်ထားတယ်နောက်3လဆိုရင်ကျမတို့တွေတစ်ခုခုကြားရလိမ့်မယ်ကျမတို့တွေပြောင်းလဲလာရလိမ့်မယ်ကျမတို့တွေလုံးဝပြောင်းလဲလာရလိမ့်မယ်ဒီခါတွေကကျမတို့အလကားမဟုတ်ဘူးဒီအချိန်မှာညင်နေတဲ့လူတွေလည်းအလကားနေကြတာမဟုတ်ကျမနားလေတယ်သူတို့လုတ်နေတဲ့အတိုင်းတာရှိတယ်မပြောနိုင်တဲ့အတိုင်းတာရှိတယ်ဒီမပြောနိုင်တဲ့အရာကိုဒီနေ့မှချပြလို့မကောင်းဘူးဒီနေ့မှချပြရင်အလကားဖြစ်သွားမယ်ကျမပြောရတဲ့နောက်3လမှလုံးဝပြောင်းလဲလိမ့်မယ်တခုခုကြားရလိမ့်မယ်ကျမလုံးဝအာမခံတယ်ဒါကြောင့်မလို့လုံးဝအားမရတဲ့ကျမတို့တွေတော်လှန်ရေးကြီးကနော်အရင်ကတော့မထူဘူး88ပဲကျမတို့တော်လှန်ခဲ့ကြတာအခု33နှစ်ရှိသွားပြီအဲ့ဒီတော့မှမအောင်မြင်တဲ့တိုက်ပွဲဟာဒီနေ့မှကျမတို့အောင်ကိုအောင်ရမယ်ဟုတ်တယ်မလားဟုတ်ပါတယ်ပြောအောင်ကိုအောင်ရပြီပြောပါအောင်ကိုအောင်ရပြီဟုတ်တယ်ဘာဖြစ်လို့လဲကျမတို့တွေမိမတွေလည်းအကုန်ပါတယ်ခလေးတွေလည်းအကုန်ပါတယ်လူငယ်လေးတွေဂျန်စီလေးတွေအကုန်ပါတယ်ဒီလိုတော်လှန်ရေးမျိုးကမအောင်ဘယ်တော်လှန်ရေးအောင်မြင်ပါလဲကြားဘူးတလားအဲ့ဒီတော်လှန်ရေးမျိုးဘယ်မှာရှိဘူးတလဲကျမတို့နိုင်ငံလိုမျိုးတော်လှန်တဲ့နိုင်ငံဘယ်မှာရှိဘူးတလဲရှိဘူးလားမရှိဘူးကျမတို့တိုင်းရင်းသားအလုံးပါနေကြတယ်ဒါကြောင့်ဒီတော်လှန်ရေးကအောင်ကိုအောင်ရမယ်ပြိုင်ပွဲခင်ဗျားတို့ကျွန်တော်တို့ပြိုင်ပွဲတစ်ခုကိုပတ်စံလောင်းမယ်ဆိုရင်နိုင်တဲ့ထဲမှာလားရှောင်းတဲ့ထဲမှာလားနိုင်တဲ့ထဲမှာဒါကြောင့်ကျမတို့တော်လှန်ရေးနိုင်မှာဖြစ်သလိုအားကုန်တွန်ဆိုင်အကုန်လုံးထဲကြပါပါကြပါကျမတို့တော်လှန်ကြပါဒါဆိုရင်ကျမတို့တော်လှန်ရေးကြီးကမောက်ချအောင်ရမယ်ဆိုကျမလုံးဝအမခံတယ်ရောက်သလားရောက်ပါအောင်မလားအောင်ပါဒါဆိုရင်ကျမတို့အော်ကြရအောင်ဒီမိုကရေစီရရှိရေးရိုးရေးဒီမိုကရေစီရရှိရေးရိုးရေးအရင်တော့ဘုံအောင်ရမည်အရင်တော့ဘုံအောင်ရမည်အရင်တော့ဘုံအောင်ရမည်အောင်နေပြီကိုစီနေရရှမ်းကိုစားပြပြောပြဖို့အတွက်ကိုလင်းနိုင်ကိုဖိတ်ခေါ်ပါတယ်ခင်ဗျာ We would like to welcome Kolin Nai, who is a representative of the Shan ethnicity. Thank you everybody for having me. I'm going to go ahead and speak in English and start with this quote. Then in the name of democracy, let us use that power. Let us all unite. Let us fight for a new world, a decent world that will give men a chance to work, that will give youth a future, old age a security. By the promise of these things, brutes have risen to power, but they lie. They do not fulfill that promise, and they never will. Dictators free themselves, but they enslave the people. Now, let us fight to fill that promise. Today, we are celebrating the 1-year anniversary of the National Unity Government of Burma. But 60 years ago, during the first military coup, my great-grandfather, along with other rulers of the Shan state, were thrown into jail, along with many others. Yet, we look at Burma today, and for the last year, and we cannot tell if it's 1962, 1988, or 2017. The military continues to hold its grip of power using violence and torture to instill fear to its own people, committing crimes against humanity on its own people. They perpetuate their ways to divide and conquer and to separate the many different peoples of the land. There are no other countries on earth which are so diverse in culture, in religion and language as in this place we stand today, and in this place we call our homeland. The promise of a democratic Burma was finally being fulfilled during the last decade, but not without mistakes and missteps. Today we take time to recognize that Burma is a symbol of positive influence and collaboration of the international community in supporting a budding experiment in democracy in a crucial part of the world. Dictatorship and tyranny and oppression cannot be a form of government. Declaring the national unity of government is a simple and symbolic step that can demonstrate the leadership and influence of the United States during this global crisis. Many years ago, when Aung San Suu Kyi visited her people abroad, I stated that Burma's greatest resource is its people of Burma living abroad. And during this last year, I have seen the truth of that statement. A whole new generation of Burma, Chin, Karenni, Kachin, Shan, and Rohingya, as well as others living abroad, understand the importance of democracy
equality, equity, and most importantly, acceptance and tolerance. They have rallied, they have advocated to their own governments to declare NUG the rightful government of Myanmar. Generation Z and others of the Burmese diaspora have been working to advocate for humanitarian aid and sanctions that could cripple the military. The only viable future for Burma is one that leaves behind the ways of past beliefs and long-held divisions, accepts all who call Burma their home. Here in the US, I implore my fellow people and constituents to call and email their senators to demand their support of the Burma Act. We put trust in Senator McConnell's support of Burma. We encourage the Senate to follow the steps of the House of Representatives to pass the Burma Act with bipartisan support. This will demonstrate the importance of supporting a developing democracy that is most needed in Southeast Asia, returning it on its course to a federal democracy and towards a more benevolent and brighter future for Burma. Jesu Demare, thank you. Jesu Myai Jamara Kya. Japiatore San Diana Gozabu Golena go Jesu Myai Shibare. I don't know Nana Ile Queda Visuro, Nego season Hare, General Chazia Dimabono, General Diane Bidoma, Chauta in Tio, sorry, Diane Bidoma Capital Tio, General Lansha Bidoma, Chitas and Abata Shibare. I don't know Golo Nini, Chitas and Abian and Go. Aku Diane Simon de kind Hare, Puri Shibono, and I let it go low. Aku Obama Volunteer, Puri Sidibare. No. Volunteer, Puri, I know Aribakan Bidoma, Usa Bidoma, Shazon Bidoma, Dancer C Bidoma, Chitaya, no? Volunteer, Puri, Nelly Usa, one of the Bagan Bidoma. I Simon Glenn Seo, Jenzo, Chita Biba, no? I Simon the Nama, Laka, Bidoma, Tizi, Lady, and Bidoma.